ောင်းနေအရွယ်ကလေးတွေအတွက်ဟမ်းမိတ်လက်လာလေးတစ်ခုကိုဘယ်လိုမျိုးအဆင်ဆင်ပြုလုပ်ရမလဲဆိုတဲ့နည်းလမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဝက်တဲ့ပစ္စည်းတွေလည်းနည်းနည်းဆဆမရှိတာမို့လို့ပရိသတ်တွေအားလုံးကအတူတူပဲအခုပဲကြည့်ရှုပေးကြပါဦးရှင်။ Okay အခုအရင်ဆုံးအတိုင်းတောင်ကိုတိုင်းပြီးတော့ဖြတ်ပါမယ်။အလျားကို 31.5 စင်တီမီတာနဲ့အနံ့ကို 18 စင်တီမီတာယူပါမယ်။အဲ့ဒီအတိုင်းဒါအတိုင်းပိတ်ဆောက်ကိုဖြတ်ပြီးသွားပြီဆိုလို့ရှိရင်မို့လို့အရင်ဆုံး max ချုပ်ဖို့အတွက်ပေါ့နော်။ဒီအလှဘက်နဲ့မလှဘက်နဲ့ရှိတဲ့အထဲမှာအလှဘက်ကိုအတွင်းရထားပြီးတော့ဒီလိုအရှိလိုက်ကိုဒီလိုတဝက်ယူပြီးတော့ခောက်ချိုးချလိုက်ပါမယ်။မန်းကြီးကတော့ 1.5 စင်တီမီတာပါခောက်ပြီးတော့မိဘူဖိပြီးတိုက်ပြလိုက်ပါမယ်ပင်အိုဘက်တစ်ချမ်းကိုကြတော့သူ့နဲ့ဆန့်ကျင်ဘက်ကိုအပြင်ဘက်ကိုခောက်လိုက်ပါမယ်ဒီအတိုင်းဒါအတိုင်းပဲနော်ပြင်ဒီနှစ်ခုပူထားတဲ့အတိုင်းကိုပဲဒီဘက်အတွင်းဘက်ကိုဒီလိုလေးခောက်လိုက်ပါမယ်ဒါတော့တလမအပြာဒီကနေပြီးတော့ယူလိုက်မယ်ဆိုရင်အတွင်းမှာဒီလိုခောက်အောင်နော်ဒီလိုမျိုးလေးပါမိဘူးနဲ့ဖိပြီးသေးချာလေးအရာပေးပြီးတော့ဖိပြီးတိုက်လိုက်ပါ ရိုးကျအောင်ပေးပြီးသားပြီဆိုလို့ရှိရင်ဒီအနံက8စင်တီမီတာဖြစ်သွားပါလိမ့်မယ်ခောက်လိုက်တာအောင်เนาะ8စင်တီမီတာရှိရပါမယ်ပြီးလို့ရှိရင်မို့လို့တရေကျိုးတက်ပါမယ်တရေကျိုးကြတော့ဒီ max ကခလေးအတွက်လုတ်တဲ့ max ဖြစ်တဲ့အတွက်ဒီကျိုးလေဒီ max အရွယ်စားနဲ့ညီအောင်ပေါ့เนาะဖြတ်ဖို့လိုပါတယ်အဲ့တော့ဒီမျှော်ကျိုးပေါ့เนาะမျှော်ကျိုးကိုမို့လို့18စင်တီမီတာဖြတ်ပါမယ်18စင်တီမီတာပါဟာ18စင်တီမီတာနှစ်ကျိုးဖြတ်ပါမယ်18စင်တီမီတာနှစ်ကျိုးဖြတ်ပါမယ်ပင်ရတွေ့တာဒီ max ရဲ့အလှဘက်ပေါ့နော်အလှဘက်ကနေပင်ရကိုတွဲမှာပါအဲ့တော့ခုနချုပ်ထားတာနှစ်ခန့်ဆိုဒီအောက်ဖက်ထိဒီမျှော်ကျိုးပေါ့နော်ဒီအောက်ဖက်ထိမျှော်ကျိုးကိုပင်ရလေးနဲ့တွဲပြီးတော့ထိန်းထားလိုက်ပါမယ်ဒီဘက်ကိုလည်းဒီလိုပဲတွဲပြီးတော့ပင်အနဲ့ထိန်းထားလိုက်ပါမယ်တောက်လျှောက်ပေါ့နော်ဒီဘက်ဘေးတောက်လျှောက်ကိုချုပ်ပါပါခုနကထိန်းထားတဲ့တည်ကျိုးကိုလည်းတစ်ခါတွဲပြီးချုပ်ပါမယ် Okay ရပြီဆိုလို့ရှင်မို့လို့ဒီနှစ်ဖက်ဘေးဘက်တွေအားလုံးချုပ်ပြီးသွားပြီဆိုလို့ရှင်အချောဘက်ပေါ့နော်အလှဘက်ကိုပြန်ပြီးတော့လှမ်းချလိုက်မယ်ပြီးတော့ခုနမို့လို့တတ်ထားတဲ့ပင်အပ်တွေပေါ့နော်ပင်အပ်တွေကိုပြန်ပြီးတော့ဖြုတ်လိုက်ချုပ်ရိုးလေးတွေကိုပို့ပြီးတော့တသက်ရက်လေးနဲ့ညီသွားအောင်ချုပ်ရိုးလေးတွေကိုတသက်ရက်လေးဖြစ်သွားအောင်လို့ဒီခောက်ရလေးတွေကိုအမလို့ပြန်ပြီးတော့မိမှုလေးနဲ့ဖိပေးလိုက်โอเคညာပြီဆိုလို့ရှင်မို့လို့ဒီ wet tissue တစ်ခုပေါ့နော် wet tissue တစ်ခုကိုမို့လို့ဒါအချောက်လန်းနာမဲ့ဖြစ်ဖြစ်ဒါမို့လို့ရှင်လေအနွေးပေးပြီးတော့ပေါ့နော်ဒီတပတ်နဲ့ပြန်ပြီးတော့မိဘူးတိုက်ထားပဲဖြစ်ဖြစ်ဒီလိုမျိုး wet tissue လိုမျိုးအစာရယ်ဒါမှမဟုတ်လို့ရှင်လေဒါဝါးသားပေါ့နော်ချီဝါးသားလိုမျိုးပိတ်စာရယ်ကိုအသုံးပြုလို့ရပါတယ်ခုနကအမို့လို့ဒီအလွတ်ပေါ့နော်အထဲမှာအဟာချန်ထားခဲ့တဲ့နေရာမှာဒီ wet tissue စာလေးကိုထည့်ပါမယ်
့ what issue ပိတ်စားတာမလို့ရှင်လဲဝါသားရပါတယ်เนาะထည့်ပြီးတော့ဘောကနေမိဖို့တစ်ထပ်လောက်လိုက်ပေးလိုက်ပါโอเคဒါကတော့3 layer max ပါကဲအခုဆိုလို့ရှင်เนาะချစ်စရာကောင်းပြီးတော့လှပိုင်း mask လေးတစ်ခုချုပ်ပြီးသားပါပြီအဲ့တော့ဒီ size ကတော့ကျောင်းနေအရွယ်ကလေးအတွက်ရည်ရွယ်ပြီးတော့ခုနကဒါ size ကိုအစင်စင်ပေါ့เนาะမမွာချုပ်လို့ပြသခဲ့တာပဲဖြစ်ပါတယ်နောက်တစ်ခေါက်တော့ပြည့်သက်ဒီအားလုံးပေါ့เนาะနောက်တစ်ခုကကြတော့ကလေးငယ်တတိလေးတွေအတွက်ချုပ်လုံမယ်ဆိုလို့ရှင်အတိုင်းဒါတွေအားလုံးကို2 cm ရှော့လိုက်ပါနောက်တစ်ခုကလူကြီးတွေအတွက်ပေါ့เนาะပြုတ်လုံမယ်ဆိုလို့ရှင်တော့အတိုင်းဒါတွေအားလုံးကို2 cm တိုးပြီးတော့မှချုပ်လုံနိုင်ပါတယ်ဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ချစ်ရပရိသတ်များအားလုံးကိုလည်းကျေးဇူးများရှိတင်ပါတယ်